မင်္ဂလာပါမိတ်ဆွေတင့်ဘဝမှာဘာအကြောင်းပြချက်မှမရှိပဲတစ်ခါတရံမှာတစ်စုံတစ်ခုဒါကတော့လုံးဝမှန်တယ်ဒါဟာမှားနေတယ်လို့ယင်ထဲကဒိတ်ကနေတီးလိုက်တဲ့အခိုက်အတန့်မျိုးရှိဘူးလားသိပ္ပံပညာကရှင်းပြလို့မရတဲ့အဲ့ဒီအရာကိုစတ္တမအာယုံလို့ခေါ်ပါတယ်လူအများစုကဒါကိုကံကောင်းခြင်းလို့ထင်တတ်ကြပေမဲ့တကယ်တော့ဒါဟာအောင်မြင်သူတွေသာသုံးတတ်ကြတဲ့စัจ java လာရဲ့အချက်ပြစနစ်တစ်ခုပါစတ္တမအာယုံကိုအသုံးပြုပြီးဘဝမှာအောင်မြင်ဖို့လိုက်နာလှုပ်ဆောင်ရမယ့်အချက်၃ချက်ကိုပြောပြပေးပါမယ်၁အရင်ဆုံးမိတ်ဆွေရဲ့ခေါင်းထဲမှာရှိတဲ့စိုးရိမ်စိတ်တွေတွေးတောပူပန်မှုအမိုက်တွေကိုအရင်ရှင်းထုတ်လိုက်ပါပြီးရင်မိတ်ဆွေသွားမဲ့ပန်းနိုင်တစ်ခုတည်းကိုပဲတိတိကျကျချရေးထားလိုက်ပါ၂နေ့စဉ်ဖုန်းကို10မိနစ်လောက်ကိုယ်နဲ့ဝေးတဲ့နေရာမှာထားပါပြီးရင်ဝင်လေထွက်လေကိုမှတ်ရင်စိတ်ကိုငြိမ်သက်စွာထားပြီးအတွင်းစိတ်ရဲ့အတန်ကိုနားထောင်ပါစိတ်တွေအေးချမ်းလာတဲ့အခါမိတ်ဆွေရဲ့ဘဝကိုကယ်တင်မဲ့ဉာဏ်အလင်းနဲ့ idea တွေပေါ်လာပါလိမ့်မယ်၃အဲ့ဒီလိုဖြတ်ကနေ idea ရလာတာနဲ့ဘယ်သူဘာပြောတွေးဝေးမနေပါနဲ့နားမယောင်ပါနဲ့ချက်ချင်းအကောင်အထည်ပေါ်လိုက်ပါမိတ်ဆွေရဲ့စတ္တမအာယုံကလမ်းပြတဲ့အတိုင်းသွားရင်အမှားနည်းပြီးတော့အရှိန်ဟုန်နဲ့အောင်မြင်ပါလိမ့်မယ်ဒီစွမ်းကမိတ်ဆွေစီမှာအမြဲရှိနေတာပါမိတ်ဆွေရဲ့အတွေးကိုပဲယုံမလားမိတ်ဆွေရဲ့ရင်ထဲကစတ္တမအာယုံကိုပါတွဲတုံးမလားမိတ်ဆွေရဲ့ဘဝမှာအောင်မြင်မှုဒီနေ့ပဲမိတ်ဆွေရဲ့စတ္တမအာယုံကိုစတင်နှိုးဆွလိုက်ပါကျွန်တော်ကောင်းဆက်လူပါဘဝမှာထူးချွန်အောင်မြင်ကြပါစေခင်ဗျ